အင်ဒိုနီးရှားနိုင်ငံဆူမ াত্র ာကျွန်းကန်ယိုဒန်းရဲ့မလန်မကန်ပင်လယ်ပြင်မှာခနော်နီခနော်နဲ့တက်သားလီဒဇင်းနဲ့လိုက်ပါလာတဲ့မြန်မာနိုင်ငံမှရိုဟင်ဂျာတရားနီပါလောက်ကိုကယ်ဆယ်ခဲ့ရတဲ့ဆိုပြီးအင်ဒိုပင်လယ်ရေကြောင်းတာဝန်ရှိသူတို့ကဇွန်လ24ရက်နေ့မှာပြောပါလေရိုဟင်ဂျာတွေထဲမှာကလေးငယ်အယောက်30လောက်လည်းပါတယ်လို့သိရပါတယ်ရိုဟင်ဂျာတွေလိုက်ပါလာတဲ့ရေယာဉ်ကိုအင်ဒိုငါဖန်သမားတွေကဆွဲယူပေးခဲ့တဲ့နောက်ဒါဇင်နဲ့ချီတဲ့ကလေးလူကြီးတွေကိုတွွေ့ရပြီး သူတို့ဒီတဲကတော့လူအများပြားကငိုယိုနေကြတာကိုအင်ဒိုနီးရှားကယ်ဆယ်ရေးရေရည်တွေကနေရိုက်ကူးထားတဲ့ပုံရိပ်တွေမှာမြင်တွေ့ခဲ့ရပါတယ်။ဆူမါတရာကျွန်းမြောက်ဘက်စွန်းအာချီပြည်နယ်ကပင်လေရေချောင်းအာနာပိုင်ဖွဲရဲ့အကြီးအကဲမိုဟာမက်နာစီရာကတော့အခုလိုမျိုးပြောပြပါဗျာ။ငပန်းသမားတွေသူတို့ကိုတွေးတဲ့အချိန်ဒီရိုဟင်ဂျာတွေလိုက်ပါလာတဲ့နေရာကျိုးပြက်နေပြီးပင်လေထဲမှာမျောနေကြတာပါသူတို့အစာရေစာလည်းပြတ်လတ်နေကြတယ်။ အဲ့ဒီရိုဟင်ဂျာတွေဟာအစာအာမရှိဘဲရဲအနေငယ်ကြာပင်လယ်ထဲမှာရှိနေခဲ့တယ်လို့တာဝန်ရှိသူတွေကပြောပါတယ်။မြန်မာနိုင်ငံကနေထွက်ပြေးလာကြတဲ့ရိုဟင်ဂျာတွေအတွက်မလေးရှားနဲ့အင်ဒိုနီးရှားဟာအများဆုံးရွေးချယ်တဲ့ခီးလန်းဆုံးနေရာတွေဖြစ်ပါတယ်။အဲ့ဒီရိုဟင်ဂျာထောင်နဲ့ချီလို့ဟာညစ်စင်တဲ့တိုင်းပင်လယ်ကိုဖြတ်ပြီးမောင်ကိုတမားတွေကနေတစင်အလွန်အန္တရာယ်များတဲ့အခြေအနေနဲ့လွတ်မြောက်ဖို့ကြိုးပမ်းနေကြတယ်လို့သိရပါတယ်။ လာဒူလူပေါင်းတသန်းလောက်ဟာလေဘင်္ဂလားဒေ့ရှ်ကဒုက္ခသည်ကန့်စခန်းတွေမှာနေထိုင်နေကြပြီးလူကုန်ကူးသူတွေဟာလေသူတို့အတွက်နိုင်ငံရဲ့ချားမှာခုတ်လှုံနိုင်မဲ့နေရာရှာပေးမယ်လို့ကတိပြုမဲ့လုံးပေးပြီးဈေးဆောင်တာတွေလည်းရှိနေခဲ့တယ်လို့သိရပါတယ်။အခုနောက်ဆုံးရောက်ရှိလာတဲ့ရိုဟင်ဂျာတွေကိုလူသားချင်းစာနာစွာဆက်ဆံပေးဖို့ Amnesty International Indonesia ရဲ့အမှုဆောင် Director Usman Hamika Indonesia အနာပိုင်းကိုတိုက်တွန်းသွားခဲ့တယ်လို့လည်းသိရပါတယ်။